ဟဲ့ပြောရင်ဗျာပလောင်နေနဲ့မင်းစီးဆိုင်လို့ချင်တယ်မလားโอเคဘာလို့တစ်ဘာလို့မလဲမင်းရောက်နေတဲ့နေရာနေပြီအခုတော့မင်းပြန်ဆုတ်တကျဆုတ်မင်းပြန်ဆုတ်အချိန်မင်းကိုတပတ်ပြီမှာတပတ်ပြီမှာပြီးဆုတ်မင်းပိုင်ဆိုင်ခဲ့တဲ့ပလောင်ကိုပဲချုပ်ခွင့်ရဒေတာတွေကိုပြန်သွားတကျပြီးရင်နေ့အဲ့ဒီမင်းတိုက်ပွဲဖော်ပြီးတော့ပျက်စီးခဲ့တဲ့မြို့တွေကိုမင်းပြန်ပြီးတော့စိတ်ရောကြီးစီးပြန်ပေးခဲ့နေ့နေ့ချက်နော်ဒါရှိရှိမှရောပြန်ပေးခဲ့နေ့ချက်ပေးခဲ့ပြီ။နောက်သုံးချက်ကပါလဲဆိုတော့မင်းတို့ဒီလိုမျိုးတိုက်ခိုက်မှုကြောင့်ထိခိုက်နေတာဆုံးရှုံးမှုတွေဖြစ်ခဲ့တာကိုမင်းတို့ဝန်ခံ။ဘယ်လိုပြောဒီလိုပဲချက်ပြောမလဲ။အများပြည်သူသိအောင်ပြော။ live လွှင့်ပြီးပြော။အားလုံးပဲမင်္ဂလာပါ။ကျွန်တော် channel ကနေပြင်ပြီးတော့ကြိုဆိုလိုက်ပါတယ်။ဒီနေ့နူဘာလ26ရက်နေ့ညနေပိုင်းမှာ North Sound တွေ့ရှိထားတဲ့ train 2ကိုတင်ဆက်ပေးမှာဖြစ်ပါတယ်။နောက်မှာထောင်းဆန်တန်းကျွန်တော်စုဆောင်ထား video fan ကိုပြင်ပြီးတော့ကြည့်အောင်ပါ။ဆိုဒီကနေ့ပထမဆုံးတင်ဆက်ပေးမယ့် train ကတော့ Ukraine နိုင်ငံနဲ့ဆက်ဖြစ်နေတဲ့ Russia နိုင်ငံရှိစက်ပျိုးရေးမွေးမြူရင်းနဲ့ကောင်ထုတ်ဆေးရုံအလုံယောင်များတို့မြန်မာအလုံသမားများကိုစက်ကောင်စီကစတင်စေလွှင့်ပြီးဖြစ်ကြောင်းစက်ကောင်စီ၏အလုံသမားဝန်ကြီးအလုတ်တော်ဝန်ကြီးဌာနသတင်းရင်းမြစ်နဲ့ပြည်ပအလုတ်ကံ AGC အတန်းဝန်းကပြောဆိုပါတယ်လို့ခေတ္တမီဒီယာသတင်းဌာနမှာဖော်ပြထားတွေ့ရပါတယ်ဆိုလို့ဒီကရုရှားနိုင်ငံသားတွေတောင်မှသူမြတ်နိုင်ငံကိုသွားနေရတဲ့သူတွေအချိန်လေးကိုတော့မှကျွန်တော်တို့မြန်မာအလုတ်သမားတွေကိုအခုစစ်ဖြစ်နေတဲ့နိုင်ငံထိကိုပြန်ပြီးပို့နေတဲ့ဆိုတော့တတော်လေးကိုစစ်မကောင်းစရာသတင်းတစ်ခုကိုပြန်ပြီးတော့ပြောပြနေတာဖြစ်ပါတယ်နောက်တစ်ခုသတင်းကတော့ကရင်ပြည်နယ်ဖားပွန်မြို့နယ်မထောစစ်တပ်စခန်းမှာထွက်ပြေးသွားသောစစ်ကြောင်းကိုလက်လံတက်ခတ်မှုမှာစစ်သားစေဦးတေဆုံးပြီးလက်နက်ခေရန်များတင်းစီရရှိခဲ့ကြောင်း KNU ကသတင်းထုတ်ပြန်ပါတယ်ဆိုဒီဟာကသတင်းကောင်းအနေနဲ့ပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်နောက်တစ်ခုသတင်းကောင်းကတော့စကန်တန်ဟောင်းမလီမြို့နယ်တွင်အကြမ်းဖက်စစ်တပ်နဲ့ရန်နေပြည်သူစစ် SNA ကူပွန်အဖွဲ့၏တပ်စခန်းများအလုံးကိုတော်လန်ရေးအဖွဲ့များကတိမ့်ပတ်ရရှိထားပြီးဖြစ်ကြောင်းစစ်ရေးသတင်းရင်းမြစ်ကပြောဆိုပါတယ်လို့ခေတ္တမီဒီယာသတင်းဌာနမှဖော်ပြထားတွေ့ရပါတယ်ဆိုလို့ဒီဟာကသတင်းကောင်းဖြစ်ပါတယ်ဒီနေ့ညနောက်ဆုံးမှာတင်ဆက်ပေးခြင်းတဲ့သတင်းကတော့နေပြည်တော် NICC 2အစော့အောင်တွင်စစ်ဘူးချုပ်အတန်းဝမ်းမှာတာသမီမင်္ဂလာဆောင်ကျင်းပနေခြင်းတော်လန်ရေးတပ်မြတ်ကအသေးခံဒရုန်းများဖြင့်ဘုံးကျဲတက်ခတ်သည်ဖြင့်လွန်ချုံရေးအစော့ရေးနယ်စစ်သားတချို့ထိခိုက်ဒဏ်ရာရရှိပြီးတေဆုံးမှုတချို့ရှိနိုင်ကြောင်းသိရှိရပါတယ်လို့ခေတ္တမီဒီယာသတင်းဌာနမှဖော်ပြထားတွေ့ရပါတယ်ဆိုလို့ဒီဟာကဒီနေ့ညနောက်ဆုံးတွေ့ရှိထားတဲ့သတင်းထုတွေကိုတက်နိုင်တယ်လို့ပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်။နောက်မှာထောင်းဆန်တန်းကျွန်တော်စုဆောင်ထားတဲ့ဗီဒီယိုဖန်ကိုပြင်ပြီးတော့ကြည့်အောင်ပါ။ပထမဆုံးကြည့်ရမှာကတော့ DNAအထောက်ပြန်တဲ့စာနဲ့ပတ်သက်ပြီးတော့ဘုံမကြုံမျိုးမင်းဘလူတွေဗယံမာရီပြောသွားလဲဆိုတာကိုကျွန်တော်နဲ့အတူအရင်အိုးဆောင်ကြည့်ရှုရအောင်နော်နေပြည်တော်ကညိုချွတ်အင်ယာထဲမှာဒရုန်းတစင်ပြတ်ကျတာတွေ့နေလို့ညိုချွတ်တွေနဲ့စစ်သားတွေဘလောက်ထိကြောက်ချီပန်းနေကြလဲဆိုတာကိုဘုံမကြုံမမီပြောပြနေတဲ့ဗီဒီယိုဖန်ကိုအရင်ဥဆောင်နားထောင်ကြည့်အောင်နောက်မှာ TNA ထုတ်ပြန်တဲ့စာနဲ့ပတ်သက်ပြီးတော့ဘလူတွေဗယံမာရီပြောသွားလဲဆိုတာကိုကျွန်တော်နဲ့အတူပြန်ပြီးတော့ကြည့်ရှုရအောင်နော်ဒီနေပြည်တော်ထဲမှာရှိတဲ့ဟိုညွန်ချွတ်အင်ယာထဲမှာညွန်ချွတ်တွေရှိတဲ့အင်ယာတွေပေါ့ညွန်ချွတ်ဆိုတာဒီနေပြည်တော်မှာကခင်ဗျားတို့တချို့ရောက်ဖူးလာတော့မသိဘူးပေါ့နော်ဒါ6လုံးတန်းပြီးရင်နောက်တစ်ခါဘုဇုတ်ကြီးများအင်ယာနောက်ဝင်းကြီးအင်ယာဘုဇုတ်တွေအင်ယာအဲ့လိုရှိတယ်အဲ့ဒီမှာတကကူညွန်ချုပ်တွေအင်ယာပေါ့အဲ့ညွန်ချုပ်တွေရှိတဲ့အင်ယာဘက်မှာဒီနေ့ face wind drone တလုံး drone တစ်စင်းပေါ့နော်တွားတူရယ် face wind drone တစ်စင်းကဒီကနေ့မနေ့10ရက်ခွဲလောက်မှာအဲ့ဒီညွန်ချိုင်းမှုချုပ်များအင်ယာနော်အဲ့အင်ယာထဲမှာရှိတဲ့ချမ်းမတ်930 AB အဲ့အဝင်းရဲ့နောင်နားလေးမှာနော်အဲ့နားလေးမှာပဲဒီ face wind drone တစ်စင်းကတွားတူရယ်တွေ့တော့ဟိုလူအဲ့မှာလုံချိုးတက်ဖို့ဝင်နေရကြည့်ရတာဗျာဟိုညွန်ချိုင်းမှုချုပ်တွေမနေ့စောစောသူတို့ပတ်ပြီးတော့လမ်းလျှောက်တခါလေသူတို့ဟိုအပြေးလိုက်ပြေးပေါ့ဗျာဒါတိုင်းလောက်ကြတယ်သူတို့ဒီမနေ့စောစောလေးတွေမှာအေးပြေးကြတော့ကြအဲ့လိုလောက်ကြတယ်ဒီနေ့ကပြီးတော့ရုံးပြရဲဆိုတော့သူတို့နားတဲ့ခါကျတော့လျှောက်သွားရင်းနေမြန်တွေ့တဲ့ခါကျတော့တွေ့လို့တခုပေါ့တရားမတွေ့တွေ့ရတာနဲ့တွေ့ရတယ်ချက်ချင်းလုံချိုးဖို့တင်းပြီးတော့လုံချိုးဖို့ရောက်ချလာတယ်ရောက်ချလာပြီးတော့ဆက်လိုက်တော့ဒီ face wind drone တစ်စင်းကိုတွေ့ရတယ်ဆိုတော့သူကပန်ကာလေးလုံးတက်အတောင်ပန်းအရာက73ပေကိုတဲ့အဖြူရောင်ကိုတဲ့အရှိ9ပေလေးလက်မကန်ရှိရတဲ့ကိုရဲဆဲလက်မှရှိတဲ့အမျိုးပေါ့နော်ဆိုတော့ကိုရဲလုံးပတ်တော့ပေါ့တိုင်တိုင်းရှိပေါ့အဲ့ဒါမျိုးအဲ့လောက်ရှိတဲ့ face one drone ဒါပေမဲ့ဖြစ်ချင်တော့ဘုံသီးမပါလာဘူးတဲ့အဲ့တော့သူ GPS တွေခဲ့ပဲခွဲပတ်ပြီးတော့ငွေကြီးခွက်တွေနဲ့အုပ်ထားတယ်တဲ့ဒါ drone တွေအဲ့ဒါတွေ့တယ်ဆိုတော့အဲ့ဒါနဲ့ဘုံသီးပါပါရမှာလေလုံးတဖို့နေရအဲ့ဒါကိုဒါကြည့်ပြီးတော့ဒါသူတို့တင်းစီးတာပေါ့တင်းစီးသွားပြီးတော့ဒါဘုံတွေမပါလာတဲ့အတွက်ဘာမှမဖြစ်ဘူးပေါ့ဆိုတော့ face one drone ကကျညွှန်ချိုးအင်ရတဲ့ကိုဘလို့ရောက်လာလဲဆိုရင်မေကွန်အဲ့မေကွန်ကကြတော့နည်းနည်းတော့သူတို့ကောင်းစားတာပေါ့စားကုန်တာပေါ့ပြီးတော့ဘာသမ်းမှလည်းမကြရပဲဘာမှလည်းမသိလိုက်ရပဲနေရုတ်တရက်ကြီးခုလိုတွေ့ရဆိုတော့အကုန်လုံးကကောင်းစားကုန်တာပေါ့နော်စားကုန်တာဘလို့ဖြစ်ကုန်တာလဲဒီ Facebook တော့ကဘယ်အိမ်ကိုပြစ်ချင်လို့လဲဘသူ့ကိုလုချင်လို့လဲဒါမှမဟုတ်ဘယ်ကနေဘလို့ဖြစ်ဘလို့ရောက်လာလဲဘယ်နေရာရောက်တာလဲစသဖြင့်ပေါ့အကုန်ရှုပ်ကုန်တာပေါ့တွေ့တာတော့ဒီနေ့ပေါ့ဆိုတော့ကျွန်တော်ရဲ့အမြင်ပေါ့နော်ကျွန်တော်ရဲ့အမြင်ပြောပါမယ်ကျွန်တော်သုံးသပ်ချက်ပြောပါမယ်ဒါပြီးခဲ့တဲ့တလောကဗိုလ်ချုပ်မကြီးရဲ့တရုတ်ပြည်မသွားခင်ခီးစင်မှာ face wind drone တွေနဲ့လောက်ကြရင်ね drone တစ်စင်းက line တွေကြွေ့ကြကြောင်ကြက်ပြီးတော့ GPS တွေကြောင်ပြီးတော့များအဲ့ဒီတဲကိုရောက်သွားသလားတော့မသိဘူး
เนาะเดี๋ยวก็တော့ဘိုးမကြုံမီးတော့เนาะအဖက်မှာဘိုးမတွေရက်ကွက်ဖက်မှာတတော်လေးကိုစုံညံနေတော့မှာဒီတရင်ကတော့เนาะဒီနေ့လူတွေကြားထဲမှာ hot ဖြစ်နေဆုံး issue က TNL ရဲ့ထုတ်ပြန်တဲ့စာတောင်ကြောင်း hot ဖြစ်နေပါတယ် issue အဲ့ issue hot ဖြစ်နေပါတယ်ဆိုတော့တူက TNL ရဲ့ဒီနေ့ရက်စွဲနဲ့ထုတ်ပြန်တာပါလဲဆိုတော့စည်ရေးတင်းမာမှုတွေကိုတွဲဆုံဆွေးနွေးဖြည့်ရှင်းရန်အမြဲတမ်းအသင့်အစဉ်သင့်ရှိကြောင်းသဘောထားထုတ်ပြန်ချက်ဆိုပြီးတော့စာတောင်ထုတ်တယ်ဒါပေမဲ့သူထုတ်ပြန်ချက်ထဲမှာတော့ရှင်းရှင်းပြောရရင်စစ်တပ်ကိုစစ်တပ်ကပြည်သူလူထုကိုရဲစစ်စစ်တပ်ဖြတ်နေတဲ့ပုံစံမျိုးပဲသူကဇောင်းပီးပြီးရေးထားတယ်စစ်တပ်ကပြည်သူ့ကိုရဲစစ်တပ်ဖြတ်နေတယ်လေကြောင်းနေမချိမဆန့်ထိုးစစ်တွေဆင်နေတယ်အဲဒါမဲ့တရုတ်ကြီးကတော့သူတို့ဘုံမှာကောင်းတယ်တရုတ်ကြီးကသူတို့ကျွန်တော်တို့တရုတ်ကြီးကသူတို့အရန်ကိုစာနာထောက်တာတရုတ်ကြီးရဲ့လုံဆောင်ပေးမှုသူကျေးဇူးတင်တယ်လေးစားတယ်တမို့ထားတယ်ဘာညာပေါ့ဆိုတော့ပြောရရင်တော့ကျွန်တော်ခဏခဏဟိုတလောကပြောသလိုပဲဒီမြောက်ပိုင်းအဖွဲ့တွေအကုန်လုံးကတရုတ်ကိုတပည့်ခံတယ်ကျွန်တော်ဟိုလိုမပြောချင်လို့တပည့်ခံတယ်လို့သုံးတာတရုတ်ကိုဟိုခံတယ်နော်မြမအစိုးရကကြတော့အာခံတယ်အဲ့လိုပုံစံမြမဒီလက်ရှိအစိုးရကိုကြရင်သူတို့ကဖုတ်လေတဲ့ငပိရှိတယ်မရှိတဲ့ပုံစံမျိုးနဲ့သူကမြမအစိုးရကိုကြရင်အဲလုံးဝအာခံမှုအစင်သင်ဖြစ်နေပြီတော့မြမအစိုးရကိုကြတော့သူကဂိယုမဆိုင်ဘူးဆိုတာဖြစ်နေတော့သူတို့ကိုယ်တိုင်ကိုပင်လင်းတရုတ်နဲ့ကင်းရလားဆိုတော့မေးခွန်းဆိုတာအများနဲ့ကျွန်တော်မေးတာပြည်သူလူမျက်နှာထောက်တဲ့အနေနဲ့နောက်တရုတ်ကပြောတာကိုနေသားတဲ့အနေနဲ့တရုတ်ကိုလိုက်နာပြီးတယ်လိုက်နာပြီးတဲ့အနေနဲ့မင်းတို့စစ်တပ်နဲ့ငါတို့စကားပြောမှာဒါပေမဲ့ငါတို့ကငါတို့ခုခံကာကွယ်ပိုင်ခွင့်ကိုကိုင်ထောင်းမှာဒီလိုမျိုးသူကဒီစာပေါ်ကြီးချင်းအပြင်တော့ဒါကရှိပါတော့ TNL ကအကျော်တင်းတင်းတဲ့ဟိုအပေါ်စီးရနေပြီးအထက်စီးဆန်ဆန်နဲ့သူတို့ကစစ်တပ်ကိုသူကပြောနေတာစစ်တပ်ကိုထက်စီးဆန်ဆန်ပြောနေတာအဲ့တော့စစ်တပ်ကဘယ်လိုသဘောထားပြီးတော့ပြန်ပြောမလဲဆိုတော့မေးခွန်းကကျွန်တော်ကစောင့်နေကြည့်မယ်နောက်တစ်ခုကသူတို့ဒီလို ceasefire လုပ်မယ်ဆိုရင်သူတို့တိုက်ပိုက်ထားတဲ့မြေတွေဆိုရှိတယ် TNL ယူထားတာနောင်ချိုကြောင်မဲတီဘောနော်နောင်ချိုကြောင်မဲတီဘောကိုဘက်ကိုပြောတော့မိုးကုတ်မိုးမိတ်အစရှိနေရဟုတ်ပါတယ်ကြောလုံးယူထားတယ်ဆိုတော့ဒါတွေကလုံးကပလောင်နယ်မြေမဟုတ်ဘူးပလောင်ပိုင်တာမဟုတ်ဘူးမိုးကုတ်ကမန္တလေးပိုင်တယ်ဟိုတမိုင်းဆင်းဆက်တော့ရှမ်းနေနောက်ပိုင်းတော့မြန်မာဗမာပြည်နေနောက်ဆုံးလက်ထက်အောက်ကုန်းရောက်တယ်အဲ့တော့မန္တလေးတိုင်းဒေသကြီးတွေမှာမိုးကုတ်ကပါတယ်အဲ့တော့ပလောင်နယ်ကမြေသိခေတ်ကာလကမှမိုးကုတ်ကိုပိုင်ဆိုင်ခြင်းအစိုးဆင်းမှမရှိဘူးအဲ့တော့မိုးကုတ်ကိုပလောင်လက်ထက်ထည့်မှာလာ။ဘာလို့လဲဆိုတော့ခု ceasefire လုပ်မယ်ဆိုရင်ရောက်တဲ့နေရာမှာရကြတာ ceasefire ဆိုတာရောက်တဲ့နေရာမှာရကြတာ။အဲ့တော့ပလောင်ကဘာသူ့ရဲ့တောင်ပေါ်ပြန်သွားမှာလား။သူ့ရဲ့ရှိတဲ့နေမြေချင်းချင်းလေးမူလတတ်မှတ်ခဲ့တဲ့ပလောင်နေမြေလေးကိုပြန်သွားမှာလား။အဲ့မေကုတ်ပြန်မေးရမှာ။အဲ့မေကုတ်ပြန်မေးပြီးမှပဲတကစကားပြောဖို့လိုအပ်တယ်လို့ယူဆတယ်။အနည်းဆုံးဒီရှိသမျှတဲ့ပြောရင်ဗျာပလောင်နေနဲ့မင်း ceasefire လုပ်ချင်တယ်မလား။ Okay ဘာလို့တစ်ဘာလို့မလဲ။မင်းရောက်နေတဲ့နေရာနေမြေအကုန်လုံးမင်းပြန်ဆုတ်။တစ်ချက်ဆုတ်။မင်းပြန်ဆုတ်။အချိန်မျိုးတပတ်ပြင်မယ်တပတ်ပြင်အပြီးဆုတ်။ဒီပိုင်ဆိုင်ခဲ့တဲ့ပလောင်ကိုပဲချုပ်ခွင့်ရဒေတာတွေကိုပြန်သွားတိချက်ပြီးရင်နှစ်အဲ့ဒီမင်းတိုက်ပွဲပေါ်ပြီးတော့ပျက်စီးခဲ့တဲ့မြို့တွေကိုမင်းပြန်ပြီးတော့စစ်ရောကြီးစီပြန်ပေးခဲ့နှစ်ချက်နော်ဒါရှိရှိမဲ့ရောပြန်ပေးခဲ့နှစ်ချက်ပေးခဲ့ပြီနောက်သုံးချက်ကပါလဲဆိုတော့မင်းတို့ဒီလိုမျိုးတိုက်ခိုက်မှုကြောင့်ထိခိုက်နေတာဆုံးရှုံးမှုတွေဖြစ်ခဲ့တာကိုမင်းတို့ဝန်ခံဘယ်လိုပြောဒီလိုပဲချက်ပြောမလဲအများပြည်သူသိအောင်ပြော live လွှင့်ပြီးပြောချက်ဘောမကြုံမမီနော်သူတို့ရုံးနေတာကမသိဘူးနော် left ကိုလွှဲပြီးမပြောတဲ့နော်သူတို့တရားကသူတို့ကဘာမှမဖြစ်တယ်လို့ဘာလို့လို့နော်သူတို့တရားကတော့တရားနဲ့ပတ်သက်ပြီးဘောမကြုံမမီကဗျမ်းမတာကြီးပြောသွားတာဖြစ်ပါတယ်အဲ့ဒီနောက်မှာတရားအေပြိုးရဲဆိုခွန့်လွေးရဲဦးကဘလူတွေကျွန်တော်ပြည်သူတွေဘာမှမစိုးရင်ဖို့ပြောသွားတာကိုကျွန်တော်နဲ့တူရပြီးတော့နားထောင်ကြည့်အောင်တရားကတော့လွေးရဲဦးရဲ့ပြောပြချက်ကိုကျွန်တော်တို့ဘလူတွေပြောမလဲနားထောင်ကြည့်အောင်နော်ဟုတ်ကဲ့မင်္ဂလာပါဆရာမဒီနေ့ညချင်းဆွေးနွေးရှင်တဲ့ကြောင့်ကြင်ညာချက်ထိုးထားတော့ကျွန်တော်တွေ့ရလို့ပြဆိုတော့အဲ့တော့အရင်ဆုံးအကြည့်ပြီးတော့ပြောပေးပါဗျ။ဟုတ်ကဲ့ဒီ question ဆွေးနွေးဖို့အစဉ်တင်ရှိတယ်ဆိုတဲ့အကြောင်းကိုတော့ကျွန်တော်တို့ကဒီနေ့မှာထုတ်ပြန်ထားတဲ့အတိုင်းပါပဲအလုံးကတော့ဒီအချက်ထက်လဲဒီအချက်လဲအတိုင်းနဲ့တူကျွန်တော်တို့ထုတ်ပြန်ထားတာဖြစ်ပါတယ်။အဓိကဒီအချက်ကတော့ဒီစစ်ကာလတိုက်ပွဲကာလမှာလူထုတွေကကြက်တဲလာတယ်လူထုရဲ့လုံခြုံမှုထွေပြင်းဒီစာဝန်တွေရေးကလည်းကြက်တဲလာတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီအခက်ခဲကြက်တဲမှုတွေကိုကြောက်လွားနိုင်ဖို့ဒီလိုမျိုးထုတ်ပြန်တာဖြစ်တယ်လို့နောက်တစ်ခုကတော့တစ်ပတ်မှလည်းဒီတရုတ်ဆိုရရဲ့ဖြစ်အားပေးချင်းနဲ့အတူပေါ့နော်အခြားမှလည်းဒီတရုတ်ဆိုရကလည်းဒီပေးဆုံးဆွေးနွေးမှုကိုမလေးထားဆောင်ရတာဖြစ်ပြီးတော့မှလက်ရှိကတော့ဒီအတိုင်းထုတ်ပြန်ထားတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အရင်ကပြောတာတရုတ်ဖိအားကြောင့်ထုတ်တယ်လို့ပြောရင်ရလားကဲ့အဒီအတော့ကျွန်မအဲ့လိုတော့မဖြစ်ဆိုလို့ပါဘူးဟုတ်ကဲ့အတိကတော့ဒီအယတတွေရဲ့အယတပိတူလူစုတွေရဲ့သာဝတ်နေရေးတွေပြည်လဲဆောင်ရွက်နိုင်ဖို့ကျွန်မတို့ဆောင်ရွက်တာဖြစ်တယ်လို့ဟုတ်ကဲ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 ့အဲ့တော့ဘယ်လိုမျှော်လဲလဲပြစစ်ကောင်စီဘက်ကရှင်းနေမယ်လို့ထင်လဲဟုတ်ကဲ့ကျွန်မတို့ကတော့ပြင်ဆင်ထားတာမျိုးတွေရှိပါတယ်အတိကတော့တကယ်လို့ဒီ
ဆွေးနွေးမယ်ဆိုရင် hiking တဘောတူညီမှုအရာလဲပြန်ပြီးတော့မှဆွေးနွေးနိုင်တယ်လို့နောက်တစ်ခုကတော့ဒီဖြစ်ပေါ်နေတဲ့နိုင်ငံရေးရဲ့ပြောင်းလဲမှုပေါ်အခြေခံပြီးတော့မှဆွေးနွေးတာလဲဖြစ်နိုင်ပါတယ်လက်ရှိကတော့ကမ္ဘာအကြောင်းကြားတာတော့တွေ့ရပေမဲ့လည်းဒီမှာတို့ကတော့ဒီလူထုတွေအတွက်အကောင်းဆုံးတော့နီလန်းတွေကိုရှာဖွေဆောင်ရွက်နေတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာမအဲ့တော့ဟိုအရင်ကလည်းဗာတွေ့ဆုံဆွေးနွေးအမေဒီကဆွေးနွေးမယ်ပြောတော့ဒီဘယ်လိုခေါ်မလဲကျွန်တော်တို့ဥတော်လိုင်းအင်အားစုတွေစိတ်ပူကြတယ်ပေါ့အခုဒီတီအန်လေးကဆွေးနွေးမယ်ပြောရင်ဒီတော်လိုင်းအင်အားစုတွေစိတ်ပူမယ်ဆိုရင်ဘယ်လိုများပြပြချင်းလဲဟုတ်ကဲ့ဒီဟာတော့အများကြီးတော့စိတ်ပူစရာတော့မလိုဘူးတော့ဒီမှာချင်ဒတာီမှပေါ့ာလနေောက်နလော်ိုက်စရာလက်ရှိကတော့ဒီကျမတို့ကဒီလူထုတွေရဲ့အခက်အခဲအကျတဲ့တွေကိုရင်ဆိုင်ကျော်လွှားနိုင်ဖို့နှီးလန်းချနေတာဖြစ်ပါတယ်အတစ်ဖက်မှာလည်းဒီအခြားသောလူအပ်တဲ့ပူပေါင်းဆောင်ရွက်မှုမျိုးတွေကိုလည်းကျမတို့ကအခြားနှီးလန်းတွေနဲ့ကိုပြည့်ရှင်နိုင်ဖို့စီမံဆောင်ရွက်နေတာဖြစ်ပါတယ်အခြားသောအပိုင်းတွေကလည်းနင်းနာဆောင်ရွက်စရာမရှိပါဘူးဟုတ်ကဲ့TNA ရဲ့ထုတ်ပြန်စာနဲ့ပတ်သက်ပြီးတော့လွတ်ရဦးကူတန်းကပြပြပြကြပေးထားတဲ့ဟာဖြစ်ပါတယ်ဆိုတော့ဒီဟာကကျွန်တော်တော်လိုင်းတက်ဖို့တွေပြည်သူတွေအနေနဲ့စိုးရင်စရာအကြောင်းမရှိပါဘူးဒီဟာကပြည်သူတွေစားဝတ်နေရအတွက်မိုးထဖို့ကိုဖို့ပြနေရတာပဲဖြစ်ပါတယ်ဆိုတော့ကိုသူတို့ကူတန်းပြောပြနေတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကြည့်ရမယ့်ဗီဒီယိုဖန်ကတော့ကျွန်တော်တော်လိုင်းရတက်ဖို့တွေကတချို့ပြည်သူတွေကတော်လိုင်းကိုနိုင်မလားဘာညာမေးနေတဲ့သူတွေအများပြားရှိတာပေါ့နော်ဒီဟာကိုတော်လိုင်းရေးဖို့တွေကပြင်ပြီးတော့ဖြည့်ပေးနေတဲ့ဗီဒီယိုဖန်ကိုကျွန်တော်နဲ့တူ10မိနစ်စာလုံးပဲရှိပါတယ်ကျွန်တော်နားထောင်ကြည့်ကြည့်အောင်တော်လိုင်းနိုင်မယ်ထင်လားဆိုတော့ကျွန်တော်တို့တော်လိုင်းစကားရရနေပြီတော့ပေါ့နော်ကျွန်တော်တို့ကဒီလမ်းကိုရှောက်ခဲ့တာကျွန်တော်တို့ခံယူချက်တွေယုံကြည်ချက်တွေညှော်လင့်ချက်တွေနဲ့ဟိုရှောက်ခဲ့တာဖြစ်တယ်ပေါ့နော်ကျွန်တော်တို့နိုင်ရမယ်ဆိုတဲ့ညှော်လင့်ချက်နဲ့ရှောက်ခဲ့တာဖြစ်တယ်နိုင်မယ်လို့ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်ရေဘော်တွေအကုန်လုံးတိုက်ဝင်မှာတက်ရည်ရင်လာမှာနိုင်အောင်နိုင်မှာရမှာနိုင်မယ်လို့ထင်ပါတယ်ဘာလို့ဆိုတော့ကျွန်တော်ကအပြပကစာနေကြတော့ဒီနေ့တော့စောင့်ရအောင်ပြန်ဒီဟာစစ်ပြူဟာအခုဆိုရင်၈ခုရှိလာပြူဟာ၈ခုနဲ့ဖြစ်လာဆိုတော့လူငယ်တွေတော်များလည်းဒီဘက်ပေါ့စင်မိစာကတော့ကြာရင်ပြောက်ဆုံးတော့ပါတော့။အလိုင်းရေးနိုင်မယ်လို့ဆိုတော့ဒီဝါယုံကြည်ရခြင်းပါလေ။ဟောတော့အလုံးနိုင်မယ်ထင်တယ်ဆိုတော့ကျွန်တော်ဒီအန်ကြောင်းရုပ်ငွေငယ်တွေရောဒီပိုင်းခေါင်းဆောင်တွေခေါင်းဆောင်တွေရောတင်ကြီးလေးကြီးနဲ့စီးနေတဲ့ရစ်ဆောင်တွေလို့ဒါအချိန်ကုန်နဲ့ဉာဏ်နဲ့ပြီးဆုံးနေနေနဲ့နိုင်ရလိမ့်မယ်လို့ထင်တယ်။အာကျွန်မအနေနဲ့တော့အလိုင်းရေးနိုင်မယ်ထင်ပါတယ်။ဘာလို့လဲဆိုရင်တော့ဒီတော်လိုင်းရေးထဲမှာအသက်ပြီးဆက်ထားတဲ့ရေဘော်တွေရှိတယ်ခြေလိုက်အင်ကာဆုံးရှုံးသွားရတဲ့ရေဘော်တွေရှိတယ်အဲ့အတွက်အလဟတ်တမဖြစ်ကျမတို့နေလဲရတော့တော်လိုင်းရေးမှာအိုက်ပါမယ်နိုင်မထင်ဘူးဘာလို့လဲဆိုတော့ကိုယ်ရေဘော်တွေယူနေတော့ကိုယ်ရေဘော်တွေမှာတိတ်တိတ်ခံယူတဲ့အများကြီးဟောအဲ့အဲ့တော့ဘုတော့ခွေးတွေနိုင်တယ်လို့ထင်တော့ဘရောင်းမလို့တော့ဘူးလည်းထင်အခုလက်ရှိတော်လိုင်းရေးတိုင်းလားတော်လိုင်းခေါင်းဆောင်ရှိပြောပြီးမှာပဲဘာလို့ဒီတစ်ခါမှမနိုင်ရင်ဘယ်တော့မှမနိုင်တော့ဘူးအဲ့ကြောင့်ကျွန်တော်တို့နိုင်အောင်တိုက်မယ်နိုင်နိုင်ရမယ်။တလက်ကင်လမ်းစီကျွန်တော်ရွေးချယ်တဲ့အချိန်အဲဒီရွေးချယ်လိုက်တဲ့အချိန်မှာလည်းကျွန်တော်တို့လက်ထံမှာဘာမှမရှိဘာမှမရှိတဲ့အချိန်ကနေခုကျွန်တော်တို့မှာမောင်းပြန်နေအများကြီးရှိလာပြီ။ကျွန်တော်မှာလက်နက်ကြီးလက်နက်ငယ် drone တွေကျွန်တော်တို့မှာအများကြီးရှိလာပြီ။အဲ့လောက်ထိကိုလူထုက scope ပေးရတဲ့အတွက်အခုအချိန်ဒီမှာလည်းကျွန်တော်တို့ဆက်လက်ပြီးတော့လူထုကတောင်းခံနေတယ်။ကျွန်တော်ရှေ့တန်းမှာရှိတဲ့ရဲဘော်တွေကလည်းကျွန်တော်ဆက်လက်ပြီးတော့ဆက်ကြုံနေတယ်။ဆိုတော့ဒီဒေါ်လာရင်းမှမအောင်ဆိုလို့ရှိရင်လည်းတခြားသောအောင်းနိုင်ကြမှာမရှိတော့မဟုတ်တော့အကြောင်းလို့ကျွန်တော်တို့ကဒီဒေါ်လာရေးကိုအောင်အောင်အားရမယ်လို့ကျွန်တော်တို့ဆုံးဖြတ်ချပါတယ်ကျွန်တော်တို့သတ်မှတ်ပါတယ် Yes ဒေါ်လာရေးကိုအောင်မလားမအောင်ဘူးလားဆိုတော့မေးတယ်မေးနေတဲ့သူတွေကိုပြင်ပြီးတော့ဖြေကြပေးတာဖြစ်ပါတယ်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့က2020 21တုန်းကနေကျွန်တော်ဘာမှလက်နဲ့မရှိတဲ့လက်ဗလာနဲ့စက်ကောင်စီကိုပြန်ပြီးတော့ဒေါ်လာနေတဲ့သူတွေအခုဆိုလို့ရှိရင်ပြည်သူတွေကထောက်ပံ့ကြေးငွေနဲ့ပြည်သူတွေရဲ့အာအိမ်နဲ့မင်းအောင်လှမ်းရဲ့အလူနဲ့ပေါ့နော်ဆိုသူတို့ကိုလက်နဲ့ကြီးတွေကိုလက်နဲ့ငယ်တွေအကောင်လုံးနေပါဆောင်ခါနေပြီလေရင်ပြည့်တနတ်တော်မှာတိုင်းသားလက်နဲ့ကံတို့ရှိမှရှိနေတဲ့ပြည့်အခြေအနေမျိုးဖြစ်နေပါပြီဒီဟာတော့မှမနိုင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်တော့မှနိုင်အောင်မဟုတ်တော့ဘူးအခုအချိန်မှာအခုဘလောက်အဲ့လောက်ထိငင်းတဲ့ပြည်သူတွေနဲ့တော်လိုင်းတက်တွေအဲ့လောက်ထိငင်းတဲ့အချိန်မှာမနိုင်ဘူးဆိုလို့ရှိရင်တော့တော်လိုင်းရဲဆိုတာကမျိုးလင်းလို့မရတော့ပါဘူးအခုတော်လိုင်း
ရစ်ကိုပြီးအောင်ထိတက်ရမှာဖြစ်ပါတယ်။နန်းကိုနန်းရမှာဖြစ်ပါတယ်ဆိုတာကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်။အခုကကျွန်တော်တော်လိုင်းရစ်တက်ဖို့တွေကိုရောတချို့သူတွေကိုရောအသက်ပေးဆက်နေတဲ့သူတွေအများပြားရှိနေပါပြီ။ဆိုတော့ပြီးသူတွေဆိုလို့ရှိရင်သူတို့အိမ်တွေအများပြားဆောင်းရှောင်းနေရပါပြီ။ဆိုတော့ဒီဟာကကျွန်တော်တို့ဒီတန်းမနန်းဘေးနဲ့ဒီတန်းထားမယ်ဒီတန်းသွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အတွက်တိုလန်ရဲဆိုတာမြန်မာပြည်မှာတိုလန်ရဲဆိုတာနောက်တစ်ခါပြင်ပြီးဖြစ်လာရင်လည်းဘာမှအားပေးနိုင်မဲ့သူတွေရှိမှာမဟုတ်တော့ဘူးဆိုတာကိုပြောပြချင်တာဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့တိုလန်ရဲရင်းမေတွေဘလော့ထိကြိုးစားနေကြတိန်တန်းမှာဘလော့ထိလော့ရှားနေကြတာလဲဆိုတာကိုယူတန်ဖန်နဲ့တကွမောင်းတရင်ဌာနကထုတ်ပြန်လာရှိပါတယ်။ကျွန်တော်လည်းဒီဦးပြင်ပြီးတော့ကြည့်ကြည့်အောင်နော်။ဘလူတွေကြိုးစားရုံးကန်နေကြပြီးသူတွေအတွက်နော်သူအသက်ဦးအင်တွေကကွေပေးဖို့အတွက်ဘလော့ထိကြိုးစားနေကြတယ်စက်ကောင်စီတိုလန်ဖို့အတွက်ဘလော့ထိကြိုးစားနေကြလဲဆိုတာကိုကျွန်တော်လည်းဒီဦးပြင်ပြီးတော့ကြည့်ကြည့်ဒီကတော့ကျွန်တော်တို့တိုလန်ရင်ရင်းမေတွေเนาะကွန်မန်ဒိုတွေနဲ့တူပါတယ်သူတို့ဘလော့ထိစူးစားလေဆိုတော့ကိုတော့ကျွန်တော်မိတဲ့အတန်းပဲเนาะဆိုတော့ဒီကတချို့လူတွေဆိုလို့ရှိရင်ခုနကျွန်တော်ပြောတဲ့အတန်းပဲလူငယ်တွေကသူတို့အိမ်မှာဘာမှလော့ဆရာမလိုဘဲနဲ့ဒီတန်းထန်စားယုံနဲ့နေတဲ့သူတွေအများပြားရှိပါတယ်ဒီတိုလန်ရင်ထဲမှာဝင်လာပြီးတော့သူတို့မနေသူတို့အသက်ရှင်ရဖို့အတွက်နဲ့သူတို့ကျမ်းမာရဲ့အတွက်ပေါ့နော်ဆိုတော့ဒီဟာကဘာမှမလုပ်တဲ့သူတွေကျမ်းမာကြီးပူပြီးတော့ညံ့နေပေါ့နော်အဲ့လိုမျိုးတိုးတိုင်မှာနေတာနေရတာပူပူပြီးတော့အယောင်းကန်နေတဲ့သူအများပြားရှိပါတယ်ဆိုတော့ဒီဟာကဒီထဲမှာအဲ့လောက်ထိယောင်းယောင်းကန်နေတဲ့လူတွေရှိတယ်ဆိုတော့ဒီထဲမှာဗာလဲသူတို့အိမ်မှာလေဘလူတွေနေနေကျွန်တော်တို့အိမ်မှာဘလူပဲခေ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 လိုလည်းရဲ့အတွက်အသက်ပေးပြီးတော့သူတို့ခန္ဓာကိုယ်နဲ့ကိုယ်တိုင်သူတို့ရှိသမျှတွေဘဝနဲ့တူလိုင်းအလုံးကြီးတွေကိုလည်းအများပြားရှိနေတာအကြောင်းကိုကျွန်တော်မင်းစေချင်တာဖြစ်ပါတယ်တူလိုင်းရေးရင်းမေတွေရေးပေါ်တွေဘလို့ထိစူးစားနေကြတာလဲဆိုတော့ကိုမင်းစေချင်တို့ဒီဗီဒီယိုကိုပြင်ပြီးတော့ပြတာဖြစ်ပါတယ်အခုနကတောင်ပေါ်မှာဘလူတွေမင်းထွန်းနေကြတယ်ဆိုတော့ကိုလည်းဘေးအခုဗီဒီယိုအလေးပန်းလုံးမှာကျွန်တော်တို့မင်းတွေ့ရဖြစ်ပါတယ်ဒီဟာကကျွန်တော်တောင်ပေါ်မှာဘလူတွေရောင်းကန်နေကြတယ်ဆိုတော့ကိုလည်းမင်းပြန်မှရှိနေတဲ့လူငယ်တွေเนาะအခုတူလိုင်းရေးမှာရောက်နေတဲ့သူတွေကအကုန်လုံးကိုနားလည်ပေးကြပါပြီဆိုတော့ဒီဟာကဒီနေ့ရဲ့ဗီဒီယိုဖန်ကိုဒီလိုနဲ့ပဲအဆုံးသတ်ပါမယ်ကျွန်တော်ဒီဗီဒီယိုလေးကိုအမေရန်ကြည့်ရှုအပ်ပေးနေကြတူလန်ပြည်သူအားလုံးကိုလည်းကိုယ့်အကြံပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမကောင်းတောင်းရင်းနဲ့မနေ့ပြန်ကြအောင်ပြန်ပြီးတော့လာခဲ့ပါမယ်